ဒီနေ့ပြပြသွားလို့တဲ့အကြောင်းအရာတော့ Apple Audio Product တွေထဲမှာ Combinational Audio Feature တွေက Spatial Audio အကြောင်းဖြစ်ပါတယ်။ Spatial Audio ဆိုတာကတော့တကယ်ရုပ်ရှင်ရုံတွေတည်ထားတဲ့ထဲမှာတကယ်ကို Speaker အများကြီးနဲ့360 Audio Format ရအောင်ဆင်ထားတာကိုဒီ Apple နဲ့ချက်တွေသုံးပြီးတော့ပဲ Virtual 360 Sound Format ရအောင်လုပ်သွားတာဖြစ်ပါတယ်။ဒီနည်းအားဖြင့်တော့ဒီရုပ်ရှင်ကိုကြည့်နေတဲ့လူတွေကိုအဲ့ဒီရုပ်ရှင် sense တွေကိုရောက်သွားတဲ့ကဲလိုမျိုးအတန် feeling မျိုးရအောင်လုပ်ပေးတဲ့နည်းပညာလည်းဖြစ်ပါတယ်။ Apple ကထုတ်တဲ့ Spatial Audio ရနိုင်မယ့်နှစ်ချက်တွေကတော့ AirPods Pro 1, AirPods Pro 2, AirPods Pro Max, AirPods 3, 𝗣𝗿𝗿 Pro နဲ့𝗣𝗿 Studio Pro နှစ်ချက်တွေပဲဖြစ်ပါတယ်။ Spatial Audio ရအောင်ဒီနှစ်ချက်တွေနဲ့ချိတ်ဆက်ပြီးတော့တွဲပြီးသုံးဆွဲရမယ့် Apple device တွေကတော့ iOS 16နဲ့အထက် iPadOS 16အထက်တင်ထားတဲ့ device တွေနဲ့MacBook တွေမှာဆိုရင်တော့ Apple Silicon chip အသုံးပြုထားတဲ့ MacBook တွေကိုအသုံးပြုရမှာဖြစ်ပါတယ်။ Apple TV အနေနဲ့ဆိုရင် tvOS 16တင်ထားတဲ့ Apple TV အားလုံးမှာ Spatial Audio အတွေ့အကြုံကိုနားဆင်နိုင်မှာဖြစ်ပါတယ်။ Spatial Audio Feature ကိုဖွင့်ပြီးအသုံးပြုနေရတော့ Spatial Audio Support လုပ်တဲ့ Apple နဲ့ချက်တစ်ခုကိုချိန်ပြီးတော့ Apple TV တွေက Dolby Atmos Support လုပ်တဲ့ဇာတ်ကားတစ်ခုပဲဖြစ်ဖြစ် Apple Music ထဲက Spatial Audio Feature ပါတဲ့သချင်းကိုဖြစ်ဖြစ်ဖွင့်ပေးရမှာဖြစ်ပါတယ်။ဖွင့်ပေးပြီးဆိုတာနဲ့ iPhone ရဲ့ Control Center မှာ Spatial Audio Feature ကိုဖွင့်ပေးရမှာဖြစ်ပါတယ်။ဒီ Spatial Audio Feature မှာပဲ head ကို fix လုပ်တာနဲ့ Dynamic Head Tracking Feature ဆိုပြီးထပ်ပါသေးတယ်။ Dynamic Head Tracking Feature ကတော့အသုံးပြုသူကိုနားထောင်တဲ့ဖုန်းသို့မဟုတ်ကွန်ပျူတာကိုတကယ်ပိတ်ကားလိုမျိုးဖြစ်အောင်လုပ်ပေးပြီးတော့ခေါင်းလှည့်တဲ့အလိုက်မှာအဲ့ဒီနေရာနဲ့အတန်လာတဲ့ source လို့ထင်အောင်virtual နည်းနဲ့လုပ်ထားတဲ့ taste ကိုလည်းပေးမှာဖြစ်ပါတယ်။ဒီ Spatial Audio Feature မှာလူတစ်ယောက်နဲ့တစ်ယောက်နားပုံစံမျက်နှာပုံစံတွေမတူတာကြောင့် Personalized Spatial အနေနဲ့ထပ်ပြီးသုံးကျင်သေးတယ်ဆိုရင်တော့ setting ချိတ်ဆက်ထားတဲ့ကိုယ့်ရဲ့နှစ်ချက်ရဲ့ setting မှာ Personalized Spatial Audio Feature ကိုဖွင့်လို့ရပါတယ်။သူသတ်မှတ်ထားတဲ့ screen က instruction တိုင်းသွားပြီးတော့မှကိုယ့်ရဲ့မျက်နှာကို scan ဖတ်ပေးရမှာဖြစ်ပါတယ်။တနည်းအားဖြင့်တော့ဒီနားဘယ်ညာအထိကိုလှည့်ပြီးတော့မှ scan ဖတ်ပြီးတော့ Personalized Spatial Audio Feature ကိုဖုန်းထဲမှာထည့်သွင်းပြီးတော့မှကိုနားထောင်နိုင်တဲ့တိုင်းမှာ Personalized Spatial Audio ကိုဖွင့်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်။